ဟိုတိုင်းအလုံးရခိုင်ပြည်မှာဆန်စီနှုံးတွေဆက်တိုက်မြင့်တက်နေလို့ဟိုတိုင်းအသင့်ပြည်သူတွေအခက်အခဲနဲ့ကြုံတွေ့နေကြရပါတယ်ဒီသတင်းအဖြစ်ဆုံးကိုတော့ကျွန်မအင်းမြခိုင်ကတင်ဆက်ပေးသွားမှာပါရခိုင်မှာမောခမုန်တိုင်းတက်ခက်ပြီးနောက်ပိုင်းဆန်စီနှုံးတွေအစမတန်မြင့်တက်ခဲ့ပြီးမုန်တိုင်းအလုံးတလားကျော်ကြပါတဲ့အချိန်အထိဆန်စီနှုံးတွေဟာဆက်တိုက်မြင့်တက်နေစေဖြစ်တယ်လို့ဒေသခံတွ
lo kala ma cha ta tay 2001 chin thi tat twa de lo ti ya ba de chuwa thon theory dong india mobi sa de san sei ri ha le let shi shin thi sei ri sat tai myin tet ni ya ma theory dong san ta eight ko a yin ga cha 9001 chin ga ni mon dai lo kala ma cha 8000 thi myin tet ni ba de တခြားဆန်တွေဟာလည်းအရင်ဈေးနှုန်းထက်တအိတ်ကိုကျပ်တောင်းဝန်းကျင်အထိမြင့်တက်သွားတယ်လို့သိရပါတယ်။စစ်တွေမျိုးအပါအဝင်ရခိုင်တပြည်နယ်လုံးမှာဆန်နဲ့တခြားကုန်ဈေးနှုန်းတွေအဆမတန်မြင့်တက်ခဲ့ပြီးမုန်တိုင်းတက်ခတ်ပြီးနောက်လက်ရှိတလကျော်ကျလာတဲ့အချိန်အထိကုန်ဈေးနှုန်းတွေဆက်တိုက်မြင့်တက်နေတာပါ။အမြဲမဆန်တယ်ဆိုတော့တင်းနေတော့ရှိတယ်ဆိုရင်ကျွန်တော်ဒီကုန်စည်နှုန်းတွေကနေပြီးတော့တအားနန်းတော့ကျွန်တော်စောင့်ဝင်နေတဲ့အခက်အခဲကတော့ဟာအခက်အခဲဖြစ်တာပေါ့ကုန်စည်နှုန်းတွေကမကြဘူးဆိုရင်တော့ပြည်သူလူထုတွေကတအားကြီးအခက်အခဲဖြစ်မှာပေါ့ဘလို့ဆန်ရငွန်ပေါ်တဲ့အခက်ခံလူသားစံတွေကတို့လို့အခက်အခဲဖြစ်မှာပေါ့လူတွေကလည်းတော့ငဲပြဲပြီးတော့ဒုက္ခတွေဖြစ်သွားနေတာပေါ့မုံတိုင်းကြောင့်မြို့နယ်လုံးကျပျက်စီးသွားခဲ့ရတဲ့ရသေးတောင်မြို့မှာဆိုလို့ရှိရင်လေအရင်ကကျပ်9000ဝန်းကျင်ရှိတဲ့ဆန်တအိတ်ကိုလက်ရှိမှာကျပ်8000ကျော်နဲ့ဝေယူနေရတယ်လို့ဒေသခံတွေကပြောပါရယ်။ကျောက်တော်မြို့မှာဆိုလို့ရှိရင်လေမုံတိုင်းမတိုက်ခင်ကကျပ်3000ကျော်ရှိတဲ့ပေါ်ဆဲမွေးဆန်တအိတ်ကိုလက်ရှိမှာကျပ်3000ကျော်3000လောက်အထိဈေးတွေအမျိုးမျိုးပေးဝေနေရတယ်လို့သိရပါရယ်။ကောင်းတော့ကုန်စည်နေတက်တယ်လေ။အရင်ကဆိုကျမတို့ကျပ်ဥတထော်ဖို့လေးလုံးရတယ်လေ။အခုကျပ်ဥတထော်ဖို့3လုံးပေးရတယ်။အော်ဟိုမူနိုင်းမကမူနိုင်းတိတ်ပြီးမှနောက်တော့တော့ကုန်စည်နေတွေတက်တာလည်းရှိတယ်။နောက်ပြီးဟိုအလေးရှင်တွေလည်းမမှန်တာတွေကပုံများတယ်။ကုန်စည်နေတွေကလည်းအလေးရှင်ကလည်းစားတယ်။အော်ကုန်စည်နေဇီးနေဇီးနေကလည်းစားတယ်ရှိတယ်။အော်ဒီမှာနေနေတော့ကုန်စည်နေတွေလည်းရရှာပြည့်ရှင်တယ်။ပြီးခဲ့တဲ့မေလ14ရက်နေ့ကတက်ခတ်ခဲ့တဲ့မောခါဆိုင်ကလုန်းမုန်တိုင်းကြောင့်စစ်တွေအပါအဝင်ရခိုင်ပြည်နယ်ကမြို့နယ်တွေမှာနေပေးတဲ့ပြည်သူတွေဟာမုန်တိုင်းအလွန်တလားကျော်အရှင်အထိအမိုးအကာမဲ့စာနယ်ရိခာမေဘွားရင်းနဲ့အတိဒုက္ခရောက်နေကြစေဖြစ်တယ်လို့ကုညီကေစီရဲ့အဖွဲ့အစည်းတွေနဲ့မုံတိုင်းသင့်ပြည်သူတွေကပြောဆိုကြပါတယ်။အဲ့ဒီမုံတိုင်းသင့်ပြည်သူလူထုတွေဟာမုံတိုင်းအလွန်ရုတ်တရက်ဈေးနှုန်းမြင့်တက်သွားတဲ့ဆန်တဲ့အခြေခံစားတောက်ကုန်ဈေးနှုန်းတွေကြောင့်ဘဝရည်တည်ရေးအကျရိုက်အခက်တွေ့နေရတယ်လို့လည်းပြောဆိုကြပါတယ်။အင်အားပြင်းတဲ့မောခါဆိုင်ကလုန်းမုံတိုင်းကြောင့်ရခိုင်ပြည်နယ်အတွင်းကနေအင်း 13,681 ဆောင်ပျက်စီးခဲ့ရပြီးပြည်သူတသန်းကျော်ထိခိုက်နေနာခဲ့ရတယ်လို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တတော် ULAA ကထုတ်ပြန်ထားပါရယ်လက်ရှိမုန်တိုင်းလွန်တလားကျော်ကြာလာတဲ့အချိန်အထိလေပြင်းသင့်ပြည်သူတွေရဲ့80ရာခိုင်နှုန်းဟာအရေးပေါ်အကူအညီတွေလိုအပ်နေစေဖြစ်တယ်လို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တတော် ULAA ကထုတ်ပြန်ထားပါရယ်